ပကုတ်တိုင်းမှာရှိရပြည်သက်ဒီအားလုံးပဲမင်္ဂလာပါအခုချိန်မှာအိမ်ထဲမှာနေနေကြမယ်လို့ထင်ပါတယ်အိမ်ထဲမှာနေရင်ねစမလို့မျိုးပဲဟာအီတလိုကော်ဖီပူပူလေးကိုတောက်ပြီးတော့နွနွထွထွအနားယူကြပါရှင့်